Hello ပဲမင်္ဂလာပါရှင် PNT channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါတငယ်ချင်းတို့နဲ့မျှဝေပေးမယ့်ဗီဒီယိုကတော့ဟောဒီဟာဒါလာဘိုရဲ့အကြောင်းပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ပြီးခဲ့တဲ့ဟိုတစ်ပတ်လောက်ကပဲကျမရဲ့အိုင်ဒေါလည်းဖြစ်တဲ့နေချီဦးကကျမတို့ရဲ့မျက်နှာအသားရည်တွေကိုဟောဒီဟာဒါလာဘိုကဘယ်လိုအကျိုးသက်ရောက်မှုရှိလဲနဲ့ဟာဒါလာဘိုရဲ့အသုံးပြုပုံအစစ်အဆင့်ကိုပါတခါတည်းရှင်းပြထားတာတွေတွေ့ရလိုက်ရတဲ့အခါမှာကျမရဲ့မျက်နှာပြဿနာနဲ့တွားပြီးတော့ကိုက်ညီတာတွေတွေ့ရပါတယ်ဒါကြောင့်ဟောဒီဟာဒါလာဘိုကိုဝယ်လိမ့်စမ်းကြည့်ရတဲ့ဟာဒါလာဘိုရဲ့အကျိုးခံစားရမှုတွေကိုဒီကတငယ်ချင်းတွေနဲ့တခါတည်းမျှဝေပေးချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဗီဒီယိုလေးကို record လုပ်ထားခြင်းဖြစ်ပါတယ်ဒီဗီဒီယိုကိုမစခင်မှာဟာဒါလာဘိုကို online ထဲမှာဘယ်လိုဝယ်ရမလဲဆိုတာကိုမသိသေးတဲ့တငယ်ချင်းတွေအတွက်အရင်ဦးဆုံးမျှဝေပေးချင်ပါတယ် online shopping လို့ပြောလိုက်တာနဲ့ကျမကဟောဒီ Lazada online shopping ကိုဝင်နေကြဖြစ်တဲ့အတွက်ကြောင့်မို့လို့ဟောဒီ Hadalabo ကိုလည်းဒီ Lazada online shopping မှာပဲဝယ်ဖြစ်ပါတယ်။ကဲ Lazada online shopping ကိုတွားပြီးတော့မှဟောဒီ Hadalabo ကိုဝယ်လိုက်ရအောင်နော်။ပထမဦးဆုံးကျမတို့က Lazada online shopping မှာ Hadalabo ကိုဝယ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ Lazada ကိုအရင်ဦးဆုံး download လုပ်ရမှာဖြစ်ပါတယ်။တကယ်လို့ Lazada ကို download မလုပ်ရသေးတဲ့ငွေချင်းတွေအတွက် Lazada ကိုအရင်ဦးဆုံး download လိုက်ပါကျမကတော့ Lazada ကိုအသုံးပြုပြီးပစ္စည်းဝယ်နေကြမို့လို့ဖုန်းထဲမှာ Lazada ကို download လုပ်ပြီးသားဖြစ်ပါတယ်နောက်တစ်ခုတငယ်ချင်းတို့နဲ့မျှဝေပေးချင်တာကတကယ်လို့ Lazada ကိုဘယ်လို download ရမလဲနဲ့ပစ္စည်းဘယ်လိုဝယ်ရမလဲဆိုတာကိုမသိသေးတဲ့တငယ်ချင်းတွေရှိခဲ့ရင်တော့ကျမရဲ့ဗီဒီယိုအောက်မှာ link ရှင်းထားပေးပါတယ်အဲ့ဒီ link ထဲကိုမှဝင်ကြည့်လို့ရပါတယ်လို့ပြောချင်ပါတယ်ကဲကျမတို့ဟောဒီ Lazada online shopping ထဲမှာ Hadalabo ကိုအတူတူစဝယ်လိုက်အောင်ပထမဦးဆုံးကျမတို့ Lazada ကိုတွားပြီးနှိပ်လိုက်ပါတယ်ပြီးရင် Hadalabo ရဲ့အမည်ကိုရေးချလိုက်ပါတယ် Hadalabo ကကျမတို့အမျက်နှာအသားရည်ပေါ်မှာမူတည်ပြီးတော့အမျိုးမျိုးရွေးချယ်လို့ရတာဖြစ်တဲ့အတွက်ကျမမျက်နှာနဲ့တင့်တော်မဲ့ဟောဒီရေဓာတ်ကိုပြည့်ဝစေမဲ့တစ်ခုကိုရွေးလိုက်ပါတယ်သူက3မျိုးစလုံးပါတယ်လို့စီနိုကလည်းအရင်သက်တာပါတယ်အခုမြင်တဲ့အတိုင်းပါပဲသူရဲ့စီနိုက24 ringgit ပဲရှိပါတယ်ဒါပေမဲ့လို့ဒီဘူးကအရွယ်အစားသေးပေမဲ့ကျမကအခုမှဆန်လေးကြည့်ချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကွက်တီလဲသွားကြပါတယ်နေချီဦးရဲ့လိပ်ပုံလိပ်နည်းအစစ်စစ်နဲ့ပြပြထားတဲ့အတိုင်းကျမလည်းအကောင်းဆုံးမိမိတတ်နိုင်သလောက်လိပ်ပုံလိပ်နည်းပြုလုပ်ရင်တငယ်ချင်းတို့လည်းကြည့်လို့ရအောင်ဒီဗီဒီယိုလေးကို record လုပ်ထားခြင်းဖြစ်ပါတယ်Hadalabo ရဲ့အသုံးပြုပုံအစစ်စစ်နဲ့သူ့ရဲ့ကောင်းကျိုးတွေကိုဘယ်လိုလာမလဲဆိုတာကိုတော့အတူတူဆက်လက်ကြည့်အောင်ပထမဦးဆုံးဟောဒီမျက်နှာပစ္စည်းကိုအခုလိုတင်းတင်းတဲ့ပမာဏလောက်ညှိညူလိုက်ပါတယ်ပြီးသွားရင်တော့အမြုပ်လေးထွက်အောင်ရေနဲ့အခုလိုနည်းနည်းလေးရောပြီးမျက်နှာကိုသန့်စင်ပေးသွားမှာဖြစ်ပါတယ်ကျမတို့ရဲ့မျက်နှာကိုသန့်စင်တဲ့အခါမှာညီညီတတလေးနဲ့မျက်နှာကိုပူပေးစေချင်ပါတယ်ဘာလို့လဲဆိုတော့ကျမတို့ရဲ့မျက်နှာအသားရည်ကအသက်အရွယ်ရလာတာနဲ့အမျှမျက်နှာအသားရည်ကတွန့်လာတာဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးညီညီတတလေးနဲ့အေးစစ်စစ်လေးပူပေးခြင်းအဖြစ်တွန့်ခြင်းကိုမှထိသိပ်ပေးနိုင်ပါတယ်ပြီးသွားရင်တော့ကျမတို့အခုလိုရေနဲ့ပြန်ပြီးစေပြောလိုက်ပါမယ်ခုလို Hadalabo ရဲ့မျက်နှာပစ္စည်းကိုပေးပြီးတဲ့အခါမှာတော့ဘယ်လိုခံစားရလဲဆိုတာကိုတော့ကျမရဲ့မျက်နှာမှာပို့ပြီးတော့ဝင်လာတယ်လို့ခံစားရတယ်အဲ့ဒါတွေမကပါဘူးမျက်နှာကလည်းလက်ဆက်ဆက်နဲ့အရင်လေးပြောင်းပြီးတော့မှတက်ဆင်သွားတယ်လို့ခံစားရပါတယ်ဒုတိယအဆင့်မှာတော့ဟောဒီလိုရှင်းကိုလိမ့်ပါမယ်ကျမရဲ့မျက်နှာပေါ်မှာဟောဒီလိုရှင်းကိုဖွားဖွားလေးတင်ပြီးတော့မှမျက်နှာတစ်ပြင်လုံးကိုလိမ့်လိုက်ပါမယ်ခုလိုရှင်းကိုလိပ်ပြီးသွားတဲ့အခါမှာတော့မျက်နှာမှာရေဓာတ်ဆူပြေမှုရှိတယ်လို့ခံစားလိုက်ရပါတယ်နောက်ဆုံးအဆင့်ကတော့ moisturizer ဖြစ်ပါတယ်သူကလည်းအခုလိုလက်နဲ့တုပ်ပြီးအဆက်လေးတွေထပ်ပြီးတော့မှကျမတို့ရဲ့မျက်နှာပေါ်မှာ
ဖွားလေးတင်လိုက်ပါမယ်moisturizer ကိုလိမ်ရင်းနဲ့တော့မှသူကကျမရဲ့မျက်နှာမှာအေးဆက်ပြီးတော့မှလက်ဆက်ဆူပြမှုကိုချက်ချင်းခံစားလိုက်ရပါတယ်ခုနက lotion နဲ့ Hody moisturizer ကိုဘယ်ဟာပိုကြိုက်လဲမေးလိုက်ရင်တော့ကျမက Hody moisturizer ကိုပို့ပြီးတော့ကြိုက်နေတဲ့တယ်လို့ပြောချင်ပါတယ်ဒီဟာဒါလာဘူကိုလိမ့်စင်ကြည့်တဲ့အခါမှာအဓိကကြိုက်နေတဲ့အချက်ကတော့သူကလိမ့်ရင်းတဲ့အခါမှာရောလိမ့်ပြီးသွားတဲ့အခါမှာရောကျမရဲ့မျက်နှာအသားရည်ထဲမှာပေါ့နော်ရေဓာတ်စိတ်ဝင်သွားပြီးတော့မှအေးဆက်ပြီးတော့မှဆူပြေလက်ဆက်သလိုချက်ချင်းခံစားလိုက်ရပါတယ်ဒီဗီဒီယိုကိုကြည့်တဲ့လူတွေထဲမှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်ကိုယ့်ရဲ့အသားရည်နှုတ်ပြိုရေဓာတ်ပြေဝဆူဆူပြပြနဲ့ခံစားစေချင်တော့ဟောဒီဟာဒါလာဘူကိုလိမ့်စင်ကြည့်ကြပါလို့ဒီကနေပြောချင်ပါတယ်တကယ်လို့ဟောဒီဟာဒါလာဘူကိုလိမ့်စင်ကြည့်ချင်တော့ကျမခုနပြောပြတဲ့အတိုင်းပါပဲလာဆာဒါ online shopping မှာအခုချက်ချင်းပဲတွားဝယ်လိုက်ကြပါလွယ်လွယ်ကူကူနဲ့ဝယ်ယူလို့ရနိုင်သလိုဆေးလည်းအရန်ချူပါတယ်ကျမရဲ့ဗီဒီယိုကိုကြည့်ပေးကြတဲ့တငယ်ချင်းတွေအားလုံးကျမချမ်းသာကြပါစေဒီဗီဒီယိုကိုချမ်းနေတဲ့ရင်တော့ဗီဒီယိုရဲ့အောက်မှာ subscribe လုပ်ပြီးတော့အားပေးကြပါဦးလို့ပြောချင်ပါတယ်နောက်ပါမှာနောက်ထပ်ဗီဒီယိုနဲ့ပြန်ဆုံတွေ့ပါမယ်နော်အားလုံးကျမချမ်းသာကြပါစေအားလုံးတတား